ยามุริลาเนี่ยเอ็นเวตาลมาเร
ยินยมารุสิ่งอลังยักษ์ยินนามาปาริกามยักษ์ลิลาเลขะอายุนาวะเกะงาวะสิ่งงากุสัมเพียงงากุกลุ่มด้วยด้วยปิญญาญาณเนาะไอ้เราไอ้งากุขาเลยแต่ภาวะอาภิเษกคุณเนี่ยคุณมันดูเว็บยาดาวเลยที่บ้านที่เรียกปู่ยุ้ยปีติชาญาติยามเช็คกันยังกิจสัจกิจสัจที่นักขู่อัดไปเนาะจะเนี่ยหากันด้วยกิจสัจนั่งกิจสัจยาดากิจสัจที่ต้องกูกันจะไปไอ้เนี่ยคู่บาปลูกเว็บยาดาวปีติชาญาติยามเข้ากันละเวคาที่พี่ที่อายุงาวะตะกางาบ่าวลุพี่ออกพี่รอสู้บ่าวพี่ပြောไล่ยินอตุรุเวลุมัดทีนีราอลงกวยเปียได้ถูกกะเบลุกวยเปียดาโรมีกิจสารเนจักกิจสารสุเรกิจสารนคูเนาะนับพี่รอมาอตุกิจสารอนังกิจสารยะละกิจสาร3คู่ไอ้3คู่รู้เยลุงานตบอลงปัวชาดิเนาะไอ้တော့เอดิมาဒီတဘာဝတရားတွေမှာစိတ်เนาะစိတ်ဆိုတော့စိတ်အလုံးလုံးကိုသဘောစိတ်အလုံးလုံးနိုင်အောင်အထောက်ပံ့ပေးနေတဲ့အာယုံခေါ်တဲ့တဘာဝတရားများအကြောင်းเนาะအဲ့တော့အာယုံเนี่ยเนาะအာယုံကိုမှီ၍ဖြစ်ပေါ်လာသောစိတ်များကိုအာရမဏိကเนาะအာယုံအာရမဏိကဆက်တွေ့တဲ့သဘောအဲ့ဒီအာရမဏိကဆိုတော့စိတ်အတိဒီတို့ဖြစ်ပေါ်ရာနေရာပတာရယုံများအကြည်ယုံများနော်အဲ့ဒီမှာတဲ့ဒီဒီချာချာတဲ့နှလုံးသွင်းသိဉ္ဇရမယ်အချက်တစ်ခုပြောပါမယ်အဲ့ဒီမှာမြင်ကိစ္စကြာကိစ္စနှစ်ပါးမြင်ခြင်းကြာခြင်းဟာတိတတ်တဲ့ရွယ်ကစပြီးတော့မိမိတို့မျက်စိနဲ့နားအတုံးပြုပြီးတော့ဉာဏ်ကိစ္စကြာကိစ္စတွေဖြစ်လာတာသိပါတယ်เนาะအဲ့တော့အခုလို့တဲ့ဒီဉာဏ်ကိစ္စကြာကိစ္စများအကြောင်းကိုလေ့လာတဲ့အခါကြတော့လည်းပဲဘယ်လိုဖြစ်တော့ဆိုတော့မြင်ခြင်းကိုဆောင်ရွက်ပြီးတော့အာယုံဟုတ်ကဲ့လားကြာခြင်းကိုဆောင်ရွက်ပြီးတော့အာယုံအဲ့ဒါဟာတဲ့မြင်ခြင်းကိုဆောင်ရွက်ပြီးတာအဆင့်အာယုံเนาะကြာခြင်းကိုဆောင်ရွက်ပေးတာကအပန်းအာယုံအဲ့ဒီအာယုံနှစ်ပါးကဆောင်ရွက်ပြီးလို့မြင်ကိစ္စကြာကိစ္စများဖြစ်တယ်ဟုတ်ကဲ့လားအဲ့ဒီမှာတဲ့အခြေခံအားဖြင့်ဖြည့်ချင်းရမယ့်အချက်တစ်ခုပါတယ်ဟုတ်ကဲ့လား traditional Burmese Buddhist အစဉ်အလာဗုဒ္ဓဘာသာမြန်သင်ပေးထားတာပါတယ်မြင်အာယုံနဲ့ကြာအာယုံများကိုသုံးတဲ့စကားလုံးကအပံပတ္တအာယုံအပံပတ္တလို့သုံးတာပါတယ်အာယုံဒီအကြည်ယုတ်သို့မရောက်သောအာယုံများဟုတ်ကဲ့လားဒါဟာ traditional concept ခေါ်တယ်အဲ့ဒါဟာအစဉ်အလာကသင်ပြီးတော့ဒီဟာကိုပဲပါလို့လို့လက်ခံထားရတယ်အဲ့ဒါပါလေလို့အာယုံဒီအကြည်ယုတ်တော့မရောက်ဘူးလို့ပြောတာဟုတ်ကဲ့အဲ့ဒီမှာရှင်ကြီးရှာမှာဖြစ်တဲ့အာယုံအယတာပြီးတော့အာယုံယတာယုံနှာခေါင်းမှာဖြစ်နေတဲ့ကန္တာယုံနော်နောက်တော့ကိုမှဖြစ်ဖြစ်ပါတော့ပဋ္ဌပါယုံဒီအာယုံ၃ပါးကတော့ထင်ရှားတယ်ဘယ်လိုထင်ရှားတာတော့အယေပြားပေါ်ကိုကိုပေါ်ကိုတိုက်ရိုက်လာပြီးတော့ဝတ္ထုပစ္စည်းနှင့်ထိတယ်ရှားပေါ်ကိုလည်းပဲဒီစားတဲ့အစာဝတ္ထုပစ္စည်းနဲ့ထိတယ်အနတ်မှာလည်းပဲရှူတဲ့လေတွေမှာပါလာတဲ့ဝတ္ထုပစ္စည်းနဲ့နှာခေါင်းအကြည်ယုံနဲ့ထိတယ်ထိတော့ဘယ်လိုသိရောအဲ့ဒီအာယုံဟာအဲ့ဒီ၃ပါးသောအကြည်ယုံပေါ်သို့ရောက်တယ်လို့ပြောတာဟုတ်ကဲ့လားအဲ့ဒီမြင်အာယုံနဲ့ကြားအာယုံယူပါယုံနဲ့တတ်တာယုံ
ดินะป้าจ๋าတော့ไม่อยากพูดโหลပြောတယ်ဟုတ်ကဲ့အဲ့ဒါဘာမရောက်တာသိရတရားထင်ရှားရှိသောပစ္စည်းများရောက်တဲ့ခါကူတာရောက်တယ်လို့ပြောနေတာတရားထင်ရှားရှိတဲ့ဆိုပါတယ်ရှားဖို့ကိုတွန်းလိုက်ခက်လိုက်စားတဲ့ပစ္စည်းတွေရောက်လို့နှာခေါင်းမှာလေရောက်လို့ခန္ဓာကိုယ်မှာရှိနေတဲ့အတွေ့ပစ္စည်းတွေရောက်လို့ရောက်တယ်လို့ပြောတာမျက်စိနှင်းနားတို့အတွန်းလိုက်ခက်လိုက်ပစ္စည်းတွေဘာမှမရောက်ဘူးဟုတ်ကဲ့လားအဲ့ဒီလိုတွန်းလိုက်ခက်လိုက်မရောက်တော့ဘာဖြစ်လို့မရောက်ဘူးလို့ပြောနေတယ်အဲ့ဒီအတိတ်ပဲမှာဘာထုတ်ရင်းနေတယ်လေသိရလားအာယုန်ဒီပတာရတို့အဟုတ်တကယ်မရောက်ခင်းနဲ့မြင်စိတ်ကြားစိတ်မဖြစ်ဘူးဟုတ်ကဲ့လားအဲ့တော့ရောက်တာပါရောက်တာလို့အဲ့ဒီရောက်တဲ့သဘောကိုသိရမယ်အတုံးလိုက်အခဲလိုက်မရောက်ပြီမဲ့ဘာရောက်တော့ซวนอายောက်เด้ยောက်ดาบายောက်เด้ซวนอายောက်เด้บาซวนอาโหลอลินซวนอาที่สักขุปตาระขอดอญัตติอจียุคโตซวนอายောက်เด้ห่ากะละโทอดูเวบาเด้โนอปันคลายขอเด้คลายซวนอาซังเวฟห่ากะละเอนาร์จีอภิเน่သောတာပတ္တရာခေါ်တော့နာအကြည်သို့ရောက်တယ်ရောက်မှမဖြစ်တာလို့မြင်သိဖြစ်တယ်ကြားသိဖြစ်တယ်အဲ့တော့ဘာမသိတာအတုံးလိုက်ခဲလိုက်ရှိတဲ့ပစ္စည်းရောက်မှအာယုံကသိတယ်လို့ပြောနေတာအတုံးလိုက်ခဲလိုက်မဟုတ်ခဲနဲ့ပါတယ်လို့စွာအားအဖြစ်နဲ့ရောက်တာကိုမသိခြင်းကြောင့်ဘယ်လိုနာမည်တတ်တယ်အတ္တံပတ္တလုံတတ္တဟုတ်ကဲ့လားအတ္တံပတ္တဆိုတာအတုံးလိုက်ခဲလိုက်မရောက်ဘူးပြောနေတာဟုတ်လားတဘာဝအာရောက်တော့သွားအာရောက်ကဲဘာသွားအာရောက်တော့အလင်းသွားအာနဲ့အတ္တသွားအာရောက်ပါလေအဲ့ဒီကြမှာအရေးကြီးတဲ့အချက်ကပေါ်လာတာဘာလဲတော့သွားအာဆိုတဲ့စကားဟုတ်ကဲ့လားဘာအာလဲသွားအာသောအာဆိုတာသုံးတော့ဘာပါလာအထေကိုလည်းအဖြစ်မရှိတော့လည်းအဟုတ်အလုံးလုံးနိုင်တော့တဘာဝတတ္တိအဲ့ဒါကိုပါခေါ်တာတော့သောအာအဲ့ဒီသောအာဟာအလုံးကြောင်အဟုတ်အလုံးလုံးတာနော်အဲ့ဒီဓမ္မဝါကိုတဲ့တည်တည်ချာချာနှလုံးသွင်းဖို့စဉ်းဉဏ်ဖို့ပါเนาะအဲ့တော့ဒီဉာဏ်ကိစ္စကိုဆောင်ရွက်ပြီးတဲ့နေရာမှာအဓိကအလင်းသွားတာကအာကောင်မဉာဏ်ကိစ္စကိုဆောင်ရွက်ပြီးတဲ့နေရာမှာအပန်တိုင်းများကအာကောင်မကြားခြင်းမြင်ခြင်းဖြစ်တယ်တို့တော့သူတို့ဟာအတုံးခဲဖြစ်နေအကြည်ုံများလို့မရောက်လာခြင်းကြောင့်သူတို့ကိုပါတယ်အတ္တံပတ္တလို့ခေါ်တာသို့တော်လည်းပဲအတ္တံပတ္တဆိုတာမရောက်ဘူးလို့ပြောလို့မရဘူးရောက်တာပါရောက်တယ်သွားအားရောက်တယ်အဲ့ဒီကြတော့မှအတိတ်ကြီးကပါလို့ပြောနေတာတော့သွားအားဆိုတဲ့တဘာဝအဟုတ်ရှိ၍အဟုတ်အလုံးလုံးပြည့်ဆိုတဲ့အတိတ်ကြီးကိုဉာဏ်နဲ့ဆင်ញင်နိုင်ဖို့အချက်ပေါ်လာတယ်ဟုတ်ကဲ့လားသွားအားဆိုတော့သွားအားဒီအဟုတ်တကယ်ရှိ၍အဟုတ်တကယ်အလုံးလုံးနိုင်တယ်အလုံးလုံးမှဖြစ်တာလေမြင်စိတ်ဖြစ်တယ်ကြားစိတ်ဖြစ်တယ်ဟုတ်ပါလားအဲ့ဒီသဘောကအခြေခံဖြစ်သောစကားအတုံးလုံးနဲ့မှသွားအားဆိုတဲ့စကားကိုသိသိချာချာနားလည်အောင်စဉ်းစားပါဟုတ်ကဲ့လားအဲ့ဒီသွားအားအခုဘာသွားအားကိုပြောတာတော့အလင်းသွားအားပြီးတော့ပါလေတော့အတန်သွားအားဒီနှမျိုးစလုံးကိုတဲ့ရုပ်သွားအားနေတယ်မှာထည့်ရသူတို့ဟာရုပ်သွားအားများရုပ်သွားအားဆိုတာအခုပြနေတယ်လျှက်သစ်သွားအားလည်းပဲရုပ်သွားအားနော်ဒီခရိယာပစ္စည်းတွေကိုဝေလိုက်မလိုက်ချလိုက်လုပ်နေတာပါအားတော့ဆက်သွားအားအဲ့ဒီသွားအားရအဟုတ်တကယ်အလုံးလုံး၍အဟုတ်တကယ်အတုံးညွှန်နေတာ
พับบาลาเอลีตบาวากูเรนาเลบูยิ่งที่มีเรนไปขาลงมาบาเรนสวนอาสวนอาสุรากูตีบูเท่ากันละเอลีจารอมาตัดสินใจจากบาเรนอันนี้สวนอาตันสวนอาดูดียุบสวนอาตะเวตโตโตเรพาโอลาลุนเนี่ยมีสิทธิ์ที่จะได้ที่หาสิทธิ์အဲ့ဒီမြင်စိတ်ကြားစိတ်ဆိုတဲ့အထက်မှာတဲ့မြင်တာကိုသိတော့စွမ်းအားကြားတာကိုသိတော့စွမ်းအားမပါဘူးလားအဲ့ဒါကိုယ်ကိုယ်တိုင်သိတယ်မြင်တာကိုသိတဲ့တဘာဝစွမ်းအားကြားတာကိုသိတဲ့တဘာဝစွမ်းအားဟုတ်ကဲ့လားအဲ့ဒါပါခေါ်တော့နာမ်စွမ်းအားဟုတ်ကဲ့လားစိတ်စွမ်းအားလို့လည်းခေါ်နာမ်စွမ်းနာမ်စွမ်းအားဟုတ်ကဲ့လားအဲ့ဒီသဘောကိုတိမှစကားလုံးနေပဲမှာပါတဲ့အ내အတိတ်ပဲကိုထိုးတွင်၍တိမှနမလို့ရှိဒီစွမ်းအားရဲ့အတိတ်ပဲကိုမှနားမလဲရင်ရှေ့ဆက်ပြီးပြောပါမှနေပြီးသဘောပေါက်မှာမဟုတ်ဘူးသဘောပေါက်ဖို့ဘာအကြောင်းသိရမှာလဲစွမ်းအားအကြောင်းသိရမယ်အခုခွဲပြလိုက်တယ်ဘာနဲ့ဘာနဲ့ရုပ်စွမ်းအားနှင့်နံစွမ်းအားဟုတ်ကဲ့အဲ့နံစွမ်းအားရဲ့မှာပါတယ်လို့သိသောစွမ်းအားဟုတ်ကဲ့လားသိသောစွမ်းအားဘာကိုသိတာလဲအစင်းအာယုံကိုသိသောစွမ်းအားအတန်ကိုသိသောစွမ်းအားဒါပါစွမ်းအားတွေလို့နံစွမ်းအားအဟုတ်တကယ်ရှိတယ်ဟုတ်ကဲ့လားအဟုတ်တကယ်ရှိလို့အဟုတ်တကယ်သိတာအေးအဲ့ဒါဟာအခြေခံဖြစ်တော့เจตนามหาปาริตภาวะเตียะเมียကိုสนิทเนตินญาမှာเจตนาပါอติเวเมียကိုปิปิวะวะณะเลมีตบอปอกเมครับပါละอะเยจีนี่ดาพระศีลตินญาไปတော့ตภาวะปัญญาကိုตบอปอกพุณะเลผู้ที่อะเยจีတော့อัจฉะครับပါละเออแล้วไอ้นี่มาอูอัจฉะอาภิญสวนอาဆိုတဲ့สกาလုံးดิยุคมาแล้วสวนอาชีพเนี่ยพี่รอบาเลยนานมาแล้วสวนอาชีพเนี่ยไอ้สวนอามานานสวนอาเรนานสวนอาโหลีลาไล่တော့นานสวนอาเรมาป่าได้ตบาวะฤโหเผยไล่တော့တော့ตีได้สวนอาตะမျိုးพี่รอบาเลยหมัดได้สวนอาตะမျိုးพี่รอบาเลยขันษาได้สวนอาตะမျိုးပြီးတော့ပါတယ်အာထုတ်တဲ့သဘောစွမ်းအားတစ်မျိုးအလုံးစွမ်းအားပဲတစ်မျိုးလေးမျိုးအဲ့ဒီစွမ်းအားလေးမျိုးနှင့်ပေါင်းစုဖွဲ့စည်းထားတဲ့နံစွမ်းအားဟုတ်ကဲ့လားအဲ့ဒီသဘောကိုတဲ့သေသေးချာချာတဲ့သဘောပေါက်ဖို့လိလာနေတာပါတဲ့နော်အဲ့ဒီမှာအခုကျွန်တော်တို့အမြင်အားနဲ့အကြာအားနှစ်ခုထိုက်တင်ပြီးအားလျော်စွာနားလည်ပြီးပါပြီအဲ့တော့အခုနောက်၃မျိုးကအတွေ့အကြုံပြီးတော့ပါတယ်နော်အရသာသဘောပြီးတော့အနတ်သဘောဒီ၃ပါအဲ့ဒီ၃ပါကိုဘယ်လိုခေါ်တော့တမ္ပတ္တအာယု၃ပါဟုတ်ကဲ့လားတမ္ပတ္တအာယု၃ပါဆိုတာဟာအာယုများကဒီအကြီးယုတ်များပေါ်သို့တိုက်ရိုက်ရောက်ရှိလာလို့တမ္ပတ္တအာယုကိုခေါ်တဲ့ဟုတ်ကဲ့လားအဲ့ဒီတော့တဲ့အဲ့ဒီမှာကွဲကွဲပြားပြားပြီးရမယ်အချက်အမြင်ကိစ္စနဲ့အကြကိစ္စနှစ်ခုဟာဘာအလုပ်လုပ်တာလဲမြင်တဲ့ကိစ္စကြားတဲ့ကိစ္စတို့ဤလုပ်ငန်းသဘောကိုကိုယ်ပိုင်ဉာဏ်နဲ့စဉ်းစားသိတဲ့အတွက်အရွယ်အားစပြီးတော့ဒီနေ့အထိမြင်ကိစ္စနဲ့ဆောင်ရွက်ခြင်းကြားကိစ္စနဲ့ဆောင်ရွက်ခြင်းစွမ်းအားနှစ်ခုဘယ်ပုံဘယ်နည်းမိမိကိုအထောက်အကူပြုနေသလဲမြင်မှုကြားမှုနှစ်ခုသည်နေ့စဉ်နဲ့အမျှဆောင်ရွက်နေသောလူမှုကိစ္စအဝဝမှမြင်မှုကြားမှုမပါဘဲနဲ့လုံးဝမဖြစ်ဘူးဟုတ်ကဲ့လားမြင်အားကြာအာနှစ်ခုကိုအခြေခံပြီးတော့နေ့စဉ်နဲ့အမျှမိမိတို့ကိုယ်တိုင်
ติดันเตอายุกาสะยุยเจียงเตปัญญาฤทธิ์ถูกล่ะไอ้ปัญญาฤทธิ์อเส้นเนี่ยตัดลาจาอเสตังปัญญาฤทธิ์แลตัดลาจาไอ้ปัญญาฤทธิ์ตีอยู่เสอคาตรงอ่ะบาอาเนี่ยติงแก่ดาเนี่ยญินาโกตีโดอะเจ้าราโกตีโดอะดีนะคู่บ่มาอัจฉิโรมาปัญญายะอตีตีโกตีอยู่แก่ยะดาไอ้นี่หาโกเลยเว้ยน้าเลยอ๋อสิ้นซะถูกกะละญินอาหนิเจ้าอารุดีมิมิรุบวชตะตะลงปัญญายะอัญญุญญูโกตีอยู่ยามาอธิกอาภิอัถอกอปั่นผุดโสวาอา2บาถูกปะล่ะပြီးတော့နေ့စဉ်နဲ့အမျှအခုအလုပ်လုပ်နေတာလည်းပါတယ်လို့အာတိကအာထောက်ပြီးပါပြန်ပါပါလူလူတွေကပို့ပြီးတာဒီလိုပဲကတော့ပြန်တော့ရတာနာနာကဒီလိုပဲရဖို့ဟုတ်တယ်နာနာကိုယ်ပိုင်နေပြီနာမှာပါရှိတယ်ကိုယ်ပိုင်အည်သွေးအဲ့ဒီကိုယ်ပိုင်အည်သွေးတွေကိုဘာနဲ့တိဆောက်ခဲ့တာမြင်မှုကြားမှုတွေကိုမှတ်ယူခဲ့တော့ပညာနဲ့ดีสักแค่ဟုတ်ကဲ့လားအဲ့ဒီသဘောမှားတဲ့အခုသေးသေးထားကြပြန်ကြည့်မြင်းကြီးကြားခြင်းသည်ထိုးထိုးသောပုဂ္ဂိုလ်တရားဖြစ်တော်ငါကပါတယ်ပတ်ဝန်းကျင်လောကနှင့်ဆက်သွယ်ရေးလုပ်ငန်းအမြင်နဲ့အကြံနဲ့လုပ်ရတယ်ငါဆိုတော့ငါကပတ်ဝန်းကျင်နဲ့ဆက်သွယ်သောအခါပါနဲ့လောက်ရတယ်ညင်ညင်ကြင်းနဲ့လောက်ရတယ်အဲ့ဒီအချက်ကိုသေသေးချာချာနားလည်အောင်စဉ်းစားမြင်မှုကြားမှုနှစ်ခုလို့ဒီပါလောက်တော့ပဝန်းကျင်လောကနဲ့ဆက်သွယ်ရမှာမြင်သောစွမ်းအားကြားသောစွမ်းအားနှစ်ခုကိုအခြေပြု၍ဘဝကိစ္စအဝဝကိုဆောင်ရွက်နေရတယ်ဟုတ်ပြီအဲ့ဒီနှစ်ခုကိုတေးကြခွဲထုတ်လိုက်တဲ့အခါကျန်တဲ့သုံးခုပါတယ်တော့အတွေ့ကိစ္စအနံ့ကိစ္စအရသာကိစ္စအဲ့ဒီကိစ္စတွေလည်းဟဲ့ယုံနာနှစ်ပါးခေါ်တဲ့ကိုယ်နဲ့စိတ်နဲ့ပူတွေ၍အလုံးလုံးတာဟုတ်ပြီနော်ဒီကိစ္စမှာအရသာကိုသိသောကိစ္စစိတ်ကအရသာကိုသိတဲ့အရသာပေါ်အောင်ထုတ်ပေးတာဘာလို့ပြောလဲလျာအကြည်ယုတ်ကထုတ်ပေးတယ်ဟုတ်ကဲ့လားအဲ့ဒီကိစ္စကိုသင်ချာစဉ်းစားကိုယ့်ဟာကိုယ်ထမင်းစားနေစားရအစားငန်နေတို့ဟုတ်ကဲ့လားပေါ့တယ်တို့နော်အဲချိုးတယ်ချင်းတယ်ခါတယ်လို့မသိဘူးလားဒီပါလေအဲ့ဒီပြီးနေတော့အချိန်မှကိုယ်ကိုယ်တိုင်ခါနေချိုးနေတာကိုဘေးကထိုင်နေတယ်လို့ကသိလားအဲ့ဒါကိုဉာဏ်နဲ့စဉ်းစားပါတယ်လို့အရသာကိစ္စကိုဆောင်ရွက်တဲ့အခါဘယ်သူသာသိရလဲစားသူသာသိရအခြားကမေးရဘလောက်နိမိကကထိုင်နေပေတယ်လို့စားသူချိုးတာခါတာကိုဘေးကသူကသူမှလည်းမသိဘူးခါမှလည်းမသိဘူးမဟုတ်လားဟေးအဲ့ဒီတော့အာယုံ၅ပါးတက္ကာ၅ပါးအလုလုတာကိုစုပေါင်းပြီးပေါင်းပေါင်းခေါ်တော့တဘာဝတရားတို့ဤအလုကိုပိုင်ပိုင်ချာချာကွဲကွဲပြပြရမစဉ်းစားတာဘူးအခုပါတယ်စဉ်းစားနိုင်ဖို့ဉာဏ်ကိစ္စကြာကိစ္စနဲ့အရသာပေါ်တာနဲ့တူလားအဲအဲ့ဒါကိုနားလဲဘူးအရသာပေါ်တာဘာခေါ်လို့ပြရလဲကိုယ်သာမြင်သိတယ်သူကမသိဘူးဟုတ်ကဲ့လားမြင်ကိစ္စကြာကိစ္စကြတော့ဖြစ်လို့ကိုလည်းမြင်တယ်သူကလည်းမြင်တယ်ကိုလည်းကြားတယ်သူကလည်းကြားအဲဒီမှာအာယုငါးပါးတက္ကပါးဘာဝညာညာနဲ့ပေါင်းပေါင်းပြီးတော့ပြောနေတဲ့အခါကျတော့ဒါတော့သိရင်ပြီးရလို့ထင်ပေမဲ့လို့သဘာဝအကြောင်းကိုပိုင်ပိုင်ခြားခြားမသိဘူးဟုတ်ကဲ့လားအခုဘာလဲဖြစ်နေတာလဲသဘာဝအကြောင်းကိုအဟုတ်ရဲ့သိဖို့ပညာရဖြစ်နေသင်ယူနေတာအဲ့တော့ကောင်းပြီအယတာဆိုတဲ့ဟာဒီအထင်ရှားဆုံးဘာနဲ့ထင်ရှားတာလဲကိုရေးကိစ္စကိုသာလျှင်သိတော့
อายาตาตุรวะนัตติเอากันเอทโธดูบาเวอตุยกิสสะโกดาลิยตี้ดาปูเรสุราอี้เรสุราแจ่นเรสุราช้อเรสุราโกดาลิยตี้รอเอากันเออไอ้เราอนัตกิสสะจารอเนเนกวาชาเรอนัตกูเตยูลาโดลีกาเอากันอนัตกูဖြံပြူးပြီးတဲ့အခါမိမိလည်းอนัตကိုသိတယ်ပတ်ဝန်းကျင်ကလည်းอนัตကိုတော့သိတယ်သို့သောဒီကိစ္စမှာလည်းပဲဟုတ်ကဲ့လားဉာဏ်ကိစ္စကြာကိစ္စတို့အတိတ်ပဲပေါ်သလိုအနန္တကိစ္စကိုပတ်ဝန်းကျင်နဲ့မိမိအတူသိကြပြီမယ်လို့အတိတ်ပဲကိုကွယ်ကွယ်ပြားပြားပေါ်ပြခြင်းအလုပ်ကြတော့မြင်အလုပ်ကြအလုပ်တွေလုပ်လို့လို့မလုပ်ဘူးဟုတ်ကဲ့လားအဲအဲ့ဒီသဘောတွေကိုတဲ့ဉာဏ်ကရောက်အောင်စဉ်းစားမှပါတယ်မိမိမှာတကယ်ဖြစ်နေသောတဘာဝတရားများအကြောင်းကိုသိတာဟုတ်ပါလားအဲ့ဒီတော့တဲ့ပေးပေးချာချာတဲ့နှလုံးသွင်းရစဉ်းကျင်ရမယ်အချက်တဲ့အခုရှိနေတဲ့ခန္ဓာကိုယ်မှာဒီအကြည်ယုတ်အကြည်ယုတ်လို့ခေါ်ရတဲ့ကာယပတာဟသူ့ရဲ့နေရာအလွန်ကြီးမားတဲ့ကျဲဝန်းတဲ့ခန္ဓာကိုယ်တစ်ခုလုံးကိုဖုံးအုပ်ထားသောအရေပြားအတွင်းအနေရာအနှံ့ပြန့်နှံ့၍ကိုယ်အကြည်ယုတ်ကတည်နေတဲ့အခြားအခြားအကြည်ယုတ်ဆိုတာတွေနဲ့ကိုယ်အကြည်ယုတ်နဲ့မတူပါဟုတ်ကဲ့လားကိုယ်အကြည်ယုတ်ကပါတယ်လို့ခန္ဓာကိုယ်ကိုဖုံးအုပ်ထားသောအရေပြားပေါ်တွင်နေရာမလတ်အပြည့်တတ်ဆင်ထားတယ်ဟုတ်ကဲ့လားအဲ့ဒါဟာဘုရားရဲ့ပမာဏကိုပြောတာတော့ကိုယ်အကြည်ယုတ်ရဲ့ပမာဏကိုပြောတာအဲ့တော့ဒီဒေသနာမှာပါတဲ့စကားကိုပြန်ပြီးတော့ကြည့်ဉာဏ်ကိစ္စကိုဆောင်ရွက်တဲ့ဟာဘာခေါ်လဲသက္ခုပတာထသက္ကုပတာရခေါ်တော့မျက်စိအကြည်ယုတ်ကလေးဟာဒေသနာမှာပါတဲ့စကားပါတယ်တော့တန်ဥကောင်းပမာဏပြတာရှိတယ်ဉာဏ်ကိစ္စကိုဆောင်ရွက်တဲ့เนาะသက္ကုပတာရခေါ်တော့မျက်စိအကြည်ယုတ်ဤပမာဏဒီဘလောက်သာရှိတယ်တန်ဥကောင်းပမာဏပြတာရှိတယ်အဲ့ဒီတန်ဥကောင်းပမာဏပြရှိတော့အကြည်ယုတ်ကလေးကဒီမြင်ဝင်းကြီးတစ်ခုလုံးကိုမြင်အောင်လုပ်နိုင်စွမ်းရှိတယ်။ဟုတ်ကဲ့လား။အေးအဲ့တော့အခုကိုကာယပေါ်မှာဖုံးအုပ်ထားသောအရေပြားအရေပြားမှာနေရာမလတ်တတ်ဆင်ထားတဲ့ကာယပတာရတို့ရဲ့အနေထားနဲ့စာရင်သက္ခုပတာရကအလွန်သိငယ်တဲ့ကာယပတာရကအလွန်ကြီးမားတဲ့ဒါကိုဉာဏ်နဲ့သိဉင်ဖို့ဟုတ်ကဲ့အဲ့တော့အဲ့ဒီမှာနည်းနည်းလေးတစ်ခုထပ်ပြီးပြောကျင်တာကမျက်စိထဲမှာရှိနေတဲ့သက္ကုပတာရလို့ခေါ်တဲ့ပါတယ်လို့ဉာဏ်ကိစ္စကိုဆောင်ရွက်ပြီးတော့အကြည်ယုတ်အဲ့ဒီအကြည်ယုတ်ကလေးဟာတန်ဥကောင်းပမာဏမျှတာရှိတယ်ဒါလွန်ခဲ့သောနှစ်ပေါင်း2600 2500ကျော်ကဒေသနာကရှင်းပြတာအဲ့ဒီအချိန်ခါတုန်းကအတိုင်းဖာကိုလူသိအောင်ပြောတော့ဗာနဲ့ပြောရတာလို့ခင်ရရှိသောတန်းကောင်းတန်းဆိုတဲ့တတ္တဝါလေးရဲ့ခေါင်းအဲ့ဒီပမာဏလောက်ကလေးကိုမိမိဉာဏ်နဲ့ပါလိုက်တာတော့စဉ်းစားနိုင်တဲ့အေးအခုခေတ်သိပ္ပံပညာများထွန်းကားလာတော့အခါဒီမျက်လုံးတစ်လုံးလုံးမှာဉာဏ်ကိစ္စကိုဆောင်ရွက်ပေးတဲ့နေရာလေးအကြည်ယုတ်တွေစုနေတဲ့နေရာလေးပုဗ္ဗယခေါ်တဲ့အဲ့ဒါလေးဟာပမာဏအားဖြင့်ဒီအဝွန်ဝိုင်းရှိတဲ့ပစ္စည်းလေးသူ့ရဲ့ဒါယာမီတာခေါ်တဲ့အချင်းမီလီမီတာဤတဝက်ခံ 0.5 မီလီမီတာလောက်ပဲရှိတယ်ဒါဟာဘုရားပြောတာတော့သိမ့်ပန်ဆရာကပြောတာဒေသနာကဘယ်လိုပြောတော့တောင်းဥကောင်းပမာဏသာရှိတယ်အဲ့ဒါဟာဒေသနာကဘယ်လိုမှပြောခဲ့တာတော့ငောင်းတော့နှစ်ပေါင်း2500ကကျော်ပြောတာသိပ္ပံဆရာကအခုဖြစ်မှမှပြောတာဘာတူလုံး
ประมาณอาเพียง5มิลลิเมตรสุดเลยสกาอัตตนี่ตั้งกูกองสุดโยสกาอัตตนคู่ที่อลนนิสัตติถูกป่ะเอรากูติติชะชะทัดสิ้นซะบาสิ้นซะไข่นาอะกูပြောနေတဲ့အကြည်ယုတ်အကြည်ယုတ်ခေါ်တဲ့ဖိုဗီယာစင်ဆိုရီစနစ်မှာဟုတ်ကဲ့လားရတီနာမှာရှိနေတဲ့နေရာလေးအဲ့ဒါအခုသိပ္ပံပညာတွေထုံးကားလာမှသိရတာသိသိကြကြလဲသိပါတယ်သိသိကြကြလဲပြောတယ်အဲ့ဒီပြောတဲ့ပါတယ်တော့ဘုပ္ပုဒ္ဒပညာဘာပညာလဲ scientific knowledge ဟုတ်ကဲ့လားအဲ့ဒီ knowledge နဲ့ဗုဒ္ဓဒေသနာမှာပါတယ်ပါတယ်တော့ယင်ကိစ္စကိုဆောင်ရွက်ပေးတော့အကြည်ယုတ်ဆိုတာဟာဒီမျက်လုံးမှာဒီတန်ဥကောင်းပမာဏလောက်သာရှိသောပစ္စည်းလေးပါလို့ပြောတဲ့စကားရနှစ်ခုပါဖြစ်တော့အတိုင်းစီပမာဏချင်းတူတယ်အဲ့ဒီမှာဘာနာလေရပါတော့ဗန်းဥကောင်းလောက်သာရှိတဲ့အကြည်ယုတ်ကမြင်ကိစ္စကိုဆောင်ရွက်ပေးပါတယ်လို့ဆိုတော့ဒေသနာမှာပါသည့်စကားသည်ရိုးရိုးမဟုတ်ဘူးပါတယ်လို့ scientific truth ခေါ်တယ်ဟုတ်ကဲ့လားပါတယ်လို့ scientific truth ကပါတယ်လို့သိပံတဘာဝနှင့်ပြည့်ကြစွာပေါ်ပြနိုင်တော့ယစီဟုတ်ကဲ့လားအဲ့ဒီမှာဘာကိုသိရပါလဲထပ်စင်သာပါစင်သာခိုင်တာအဲ့ဒီဘုရားလို့ခေါ်တဲ့စကုပတာရအကြည်ယုတ်ကလေးเนาะ eye sensory cell လေးတွေတို့ရဲ့အကြောင်းကိုအခုသိပ္ပံပညာကနှိညာနဲ့ချိန်ပြီးတော့ပညာတွေစီးပူလာရတာအခုမှဒီအတိဘယ်ကိုသိရတာဟုတ်ပါလားအဲ့တော့အဲ့ဒီသုတ္တပညာဘဟုသုတ္တပညာကိုသုသာမုံသုသာမိလိလာမုံလိလာနိပြန်ကြည့်မျက်စိနဲ့ပတ်သက်တဲ့အကြောင်းအရာကိုနှစ်ယာနဲ့ချိန်ပြီးတော့သိပ္ပံပညာရှင်များစီဘူးကေမဒီပညာရက်ကိုသိတာဒီအသေးပဲကိုပြောနိုင်တာဒေသနာမှာပါတဲ့တန်ဥပ္ပံပမာဏမြတ်ရှိတော့ယစီသက္ခုပတာရအကြည်ယုတ်ကလေးကမြင်ကိစ္စကိုဆောင်ရွက်ပေးပါလေဆိုတာဘုရားပြောတာလားတမ္မာသမ္ဗုဒ္ဓကပြောတာဟုတ်ကဲ့လားအဲ့တော့တမ္မာသမ္ဗုဒ္ဓကပြောခဲ့တဲ့စကားနဲ့သိပ္ပံပညာရှင်များပြောတဲ့စကားအတိုင်းအစီပမာဏချင်းတူတယ်အလုသဘောချင်းတူတယ်သို့သောစုဆောင်ရပုံစုဆောင်ရနေချင်းတူလားအဲ့ဒါဘာကိုသိသိချင်းလို့တော့သမ္မာသမ္ဗုဒ္ဓတွင်ရှိသောတပင်ညုဒ္ဒဉာဏ်ခေါ်သည်အရာရာကိုပိုင်ပိုင်ချာချာသိသိကြကြသိသောဉာဏ်ဟုတ်ကဲ့လားအဲ့ဒီဉာဏ်နဲ့ပြောလို့သိခဲ့တာသိပ္ပံဆရာများကဘာနဲ့ပြောရတာလို့ကရိယာပစ္စည်းမျိုးမျိုးနဲ့တိုင်းရတယ်တွဲချက်ရတယ်သိသိချာချာပဲစူးစမ်းလေ့လာရတယ်နှစ်ပေါင်းများစွာညာနဲ့ချိန်ပြီးတော့လေ့လာမှအမှန်တရားကိုသိပါရဲ့အဲ့ဒီမှာဗုဒ္ဓဘာသာဝင်များနားလည်ရမယ့်အချက်ကပါတယ်လို့ဒီအမှန်တရားသက္ခုပတာရခေါ်တော့အကြည်ယုတ်ဟုတ်ကဲ့လား eye sensory cellဟုတ်ကဲ့ပူဝီယာခေါ်တဲ့ပစ္စည်းလေးဒီအကြောင်းအရာနဲ့ပတ်သက်လို့လွန်ခဲ့သောနှစ်ပေါင်း2500ကပြောခဲ့သောအမှန်တရားသည်ခဏအထိလည်းပဲအမှန်နဲ့မှန်ယုံနေမကဘူးပါဖြစ်တော့ scientific finding ဟုတ်ကဲ့ပါတယ်လို့သိပ္ပံပညာနှင့်ရှားပွေတွေ့ရှိထားသောအမှန်တရားနှင့်တမတံဗုဒ္ဓကတပိညုတဉာဏ်နဲ့ပြောထားသောတဘာဝဒီနှစ်ခုပါဖြစ်တော့တူရဲတူရဲဆိုတာဘာပြောတာတပိညုတဉာဏ်နဲ့ပြောထားတော့အမှန်တရားဒီဟုတ်ပါတယ်လို့ဘုရားထောက်ခံတာတော့သိပ္ပံကထောက်ခံအဲ့ဒီလိုမိမိတို့ကိုယ်တိုင်လိလာစီးပူးနေတော့
พุทธะอิทธิธนาโรหุทีโลปัยไมฉะฉะสิ้นซาดับผู้ติปัญญาญาณโกตีนอยู่นี่ล่ะเอาล่ะดาพญาพ่อเว้ยมั่นดาเว้ยลูกสู่เรกิสสามิงเนยงจีดาหมอกุเอาล่ะพาโกตีดาโนตบาวะตยาโกอัจฉะจะจะปัยไมฉะฉะลีลาสีบุสีมะလက်ခံတာဟုတ်ကဲ့လားဒါဟာဘုသူရဲ့ထူကြချက်တုံးဘုရားဒေသနာဤထူကြချက်ဟုတ်ကဲ့လားအဲ့ဒီထီအောင်ဉာဏ်ရောက်ပြီးတော့ဉာဏ်နဲ့စင်ကြင်ဓမ္မပါတယ်တော့အမှန်တရားကိုလည်းသိတယ်ပြီးတော့ပါတယ်တော့အမှန်တရားကိုသူခေါ်တဲ့တပ္ပိယုဒ္ဓဉာဏ်ချင်းဘုရားရှင်ဤပညာရက်ကိုလည်းပဲသိတယ်เจตนาอิเนเนมุไตมวยมุโหเลยเว้ยตีเด้อไอ้หลูอาชีการจะจะตีปี้มาดีพุทธเจตนาสู่ราโกลีลาอยู่เด้ลีลายาเด้ตีอยู่ยาหอกกะล่ะไอ้ห่าโกตีบ่กูตีอยู่เมจาราหอกกะล่ะไอ้တော့อเส้นอลาอะยะดีปาลีสกาลงပါဠိတဝက်မြန်မာတဝက်ပြန်ထားတဲ့အာမြာကိုနှုတ်တဲ့အာဂုံရအောင်ကြက်ရွတ်ဖတ်ရစေကြီးညိုတဲ့သရာတရားနဲ့ထပ်လေးလေးရွတ်အဲ့ဒီလောက်လုံယုံနဲ့အခုပြောတဲ့ဓမ္မသဘာဝကိုမသိဘူးဟုတ်ကဲ့လားအရေးကြီးတာပါတယ်တော့ဘုရားရှင်ညွန်ပြတော့ဓမ္မသဘာဝများကိုမိမိဤကိုယ်ပိုင်ဉာဏ်နဲ့လိုက်၍စဉ်းစားနိုင်စဉ်းညင်နိုင်အောင်ဒီပညာများကိုသင်ယူရတယ်အဲ့ဒီအတိတ်ပဲကိုသိမှဗုဒ္ဓဒေသနာဆိုတာဒီလိုသင်ယူရတဲ့ပညာပါလားလို့သဘောပေါက်နားလည်မင်းဟုတ်ကဲ့လားအဲ့ဒီလိုသဘောပေါက်နားလည်မှလည်းပဲတစ်ဆင့်ပြီးတစ်ဆင့်တက်လန်းနေမင်းအခုပြောလိုက်တဲ့မှာအာယုံ၅ပါးတက္က၅ပါးရောပြီးတော့အကုန်လုံးအများရန်ပြောနေအာယုံ၅ပါးတက္က၅ပါးစိတ်၅မျိုးအတွေ့၅မျိုးပါဒီလိုတွေပြောနေသို့တော့အခုခွဲပြရဲဘာနဲ့ဘာနဲ့လဲညီအာယုံကြအာယုံဒီတစ်မျိုးအတွေ့အာယုံအနံ့အာယုံရတာအာယုံ၃ခုကတစ်မျိုးအဲ့ဒီ၃မျိုးမှညီအာယုံကြအာယုံတို့ပြီးပါတယ်ပါဝင်ရလောကနဲ့ဆက်တော်ရေးကိစ္စကိုအဓိကဆောင်ရွက်ပေးတယ်။ဟုတ်ကဲ့လား။အဲနောက်တစ်ချက်ကအခုပြောနေတယ်အတွေ့အာယုံရတာအာယုံအနတ္တအနတ်အာယုံ၃ပါးသူတို့ပါအတွက်တယ်။ဒီယူဘက်ခန္ဓာခေါ်တဲ့ရုပ်ခန္ဓာကိုစောင့်ရှောက်ဖို့အတွက်တတ်ဆင်ပေးထားသောပစ္စည်းများဟုတ်ကဲ့လား။အတွေ့အာယုံအယတာအာယုံအနတ်အာယုံတို့ကိုထုတ်ဖို့ပေးတော့ပတာရယုံခေါ်သည်အကြည်ယုံများသည်ဒီယူမဲ့ခန္ဓာကိုကာကွယ်စောင့်ရှောက်ဖို့အတွက်တတ်ဆင်ပေးလိုက်တဲ့အထူးကရိယာပစ္စည်းများဟုတ်ကဲ့လားအဲ့ဒီသဘောကိုသိသိချာချာနှလုံးဝင်ဖို့စဉ်းညင်ဖို့အခုခန္ဓာကိုယ်ခုလုံးမှာဖုံးအုပ်ထားတဲ့အရေပြားစီအဲ့ဒီအရေပြားထဲမှာနေရာမလတ်တပ်ဆင်ပေးထားတဲ့ကာယပတာရခေါ်တဲ့ကိုယ်ကြည်ယုံကြည်ဘာလို့ဒီလောက်တောင်ပစ္စည်းတွေအများကြီးတတ်ထားတာလဲခန္ဓာကိုယ်ကာကွယ်စောင့်ရှောက်ရမှာလိုအပ်သောပစ္စည်းဟုတ်ကဲ့လားกายปตาระขอได้บาเรโกอจิยุติดิขันธากูโมกากวยสัพพะยุคุกิสสะมาอเยจีโลดิปิสิโอตัพเพราเอากะละกากวยเรสังขะวะยะเรกะลุกากวยสังขะวะยะโดขันธากูโมมาจะยอกละตะเมยะโดอันเนเยเอากะละခန္ဓာကိုယ်တော်သို့ကြက်ရောက်လာသမျှတော့အန္တရေအဲ့ဒီအန္တရေအဲ့ဒီဘင်းရန်ဟာဒီအကြည်ယုံများက
อันนี้ยยักบาวีลุสุรากูตะเดียนมะพูยินทิคานากูกูมะกากูเอ็นไนมะเข้าเข้าไนบูเข้ากันละเอริโอบีอย่างอันเดรยักวีสุรานะบีไยเนดีเอจียุคโคเรสเกนเซนดูรีเซลลิเรียบาลุချက်ချင်းတရင်ပို့ရတယ်ချက်ချင်းတရင်ပို့တော့ဘာနဲ့တရင်ပို့ရတော့ခံစားမှုပေါ်တော့ဝေဒနာနဲ့တရင်ပို့ရတယ်ခံစားမှုဆိုတာအင်္ဂလိပ်လိုပြောပါတယ် sensation ဟုတ်ကဲ့အဲ့တော့သူကဘာ sensation နဲ့တရင်ပို့တာတော့ bad sensation ဘာခေါ်ရလဲဒုက္ခဝေဒနာလို့ခေါ်တဲ့ခံခက်တဲ့ခံစားမှုဟုတ်ကဲ့လားပင်မနဲ့ခံစားမှုနဲ့သူကချက်ချင်းတရင်ပို့တယ်ဟုတ်ကဲ့လားတရင်ပို့တာဘာလို့ခုသိမှုရတာလဲစိတ်ကိုသိအောင်ခိုင်းတာဘယ်သူကခိုင်းတာလဲကာကုခန္ဓာကဘာလို့ခုခိုင်းတာလဲဘေးရန်ရောက်ပြီချက်ချင်းကာကွယ်ပါလို့တရင်ပို့တာဟုတ်ကဲ့အဲ့တော့စိတ်ကပါလိမ့်တော့သိပြီစိတ်ကဒီက skin sensory cell ခေါ်တဲ့ကာယပဒါရကတရင်ပို့မှစိတ်ကသိတာအဲ့ဒီကာယပဒါရပြက်နေတဲ့လူတွေဟုတ်ကဲ့ဥမှန်းလည်းမသိအေးမှန်းလည်းမသိဆိုရင်သူကသတင်းမဖို့သတင်းမဖို့ရင်စိတ်ကမသိစိတ်ကမသိရင်မီးလောင်နေမှလည်းမသိဘူးအဲ့တော့ဘာဖြစ်ရုံခန္ဓာကိုယ်ကအလောင်းပြောင်းသွားမယ်ပျက်စီးသွားမယ်အဲ့လိုပျက်စီးမှုကိုကာကွယ်ရန်အတွက်ဘာကိုတတ်ပေးလိုက်တာလဲကာယပဒါရခေါ်တော့ကိုယ်ကြည်ယုတ်ကိုတတ်ပေးတော့ဟုတ်ကဲ့လားအဲ့ဒီကိုယ်ကြည်ယုတ်ကပါနဲ့တရင်ပို့တော့ဒုက္ခဝေဒနာနဲ့ကိုယ်ကြည်ယုတ်ကပါနဲ့တရင်ပို့ရတာဒုက္ခဝေဒနာနဲ့တရင်ပို့ရပါဖြစ်လို့ဒုက္ခဝေဒနာနဲ့တရင်ပို့ရချက်ချင်းအရေးယူအောင်ဒုက္ခဝေဒနာနဲ့တရင်ပို့မှပါလို့ကတော့ချက်ချင်းအရေးယူတာဟုတ်ပါလားအေးအဲ့ဒီသဘောဟာတဲ့သဘာဝအတိုင်းယူပက္ခန္ဓာချင်းပြဆောက်ထားတဲ့နေရာမှာဒီလိုပြည့်ပြည့်စုံစုံကရိယာများတတ်ဆင်ပေးထားတာဟုတ်ကဲ့လားအဲ့တော့အဲ့ဒီသဘောတွေကိုတဲ့သေသေးချာချာသိအောင်စဉ်းစားယူဘက်ခန္ဓာလို့ခေါ်တဲ့ဒီခန္ဓာကိုယ်တွင်ကရိယာပစ္စည်းပေါင်းမြောက်များစွာတတ်ဆင်ပေးထားတာအခုအရေးပြားပေါ်မှာတတ်ဆင်ပေးထားသောกายปตาระလို့ခေါ်တဲ့ကိုယ်ပจีယုံမြစကန်စင်လူရီဆဲလ်မြတတ်ပေးလိုက်တာဘယ်တော့တတ်ပေးလိုက်တာပဋိသေတေတေအချိန်ကလေးကဟုတ်ကဲ့ဒီကရိယာပစ္စည်းတွေကိုတတ်ပေးလိုက်တာဟုတ်ကဲ့အဲ့ဒီသဘောကိုသိချင်ပြန်စဉ်းစားအဲ့ဒီပစ္စည်းတွေမှတတ်မပေးလိုက်လို့ရှိရင်ဘဝခยีကိုလျှောက်သောအခါကာကွယ်နိုင်သောသွမ်းအားရှိဘူးဟုတ်ကဲ့လားဒါဟာပါလို့လိုအပ်ချက်ဘယ်ဒီမှာအဲ့ဒီမှာသေချာပြန်ပြောပါဦးမယ်အဲ့ဒီကိစ္စကသိသင့်တဲ့အကြောင်းများသို့သောနောက်ထရှင်းလင်းရမယ့်အကြောင်းများတွေပါသေးတယ်အဲ့ဒီမှာအကြည့်ယုတ်အကြည့်ယုတ်လို့ခေါ်တာအခုပါတယ်လို့ကိုယ်အကြည့်ယုတ်ထို့အတူပဲပါတယ်လို့မျက်စိအကြည့်ယုတ်နားအကြည့်ယုတ်ရှိတယ်အဲ့ဒီမှာလေအဲ့ဒါကပရိသေတည်နေခြင်းအကြောင်းအရာကြားလို့ရှင်သူ့နားလဲအောင်ပြောရအောင်အဲ့ဒီမှာပရိသေတည်တဲ့အချိန်တုန်းကထိုးထိုးပုပ်ပူကိုဒီလူတ္တဝါလေးဖြစ်အောင်နဲ့ထောက်ပံ့ပေးတာကံစွမ်းအားပါအားတယ်အဲ့ဒီကံစွမ်းအားကဘုရားလာတာ
อันนี้บวบบวบกับทูทูปุ๊บปุ๊บคิวเอร์โอกายกรรมวิธีกรรมโนกันดูอีสวนอาเอริสวนอาเรียบมาปารุงกาวกันสวนอามากาวกันสวนอาเข้ากันเอริกาวกันสวนอามากาวกันสวนอานำยูมาลูกที่ลาอังคู่ไปเลยเดชุระฮะกาวกันสวนอาพุทธลักกามาจังลูกที่ตาโดยเอริมาเทศนาก็พอพิจารณาได้แต่ภาวะเจ้าไม่อยากรู้เรื่องที่อย่างเนาะเอริลูกที่เอาเนี่ยสามวิปีได้รู้เรื่องกันสวนอาลูกที่พูดด้วยสามวิปีได้สวนอาอู้เลยกุศลกรรมสวนอาเอลูกพอดีเนาะพันธุ์นี้เองอ่ะพันธุ์นี้ปีละเนี่ยลงว่ากว่าเชียร์เท่ากับดีกันอ่ะเบียร์ลาระรู้ทุกข์กูดีเต็มหัวหัวกะมีมีอยู่แก่ท้อกายกรรมสิกามโนกรรมดูอีส่วนอ่ะเท่ากับไรเข้ามาบ้าร์กุฎละอาเรียบาร์เองรักกุฎละอาเรียบาร์เองกุฎละอาก็ลูกวัยเอาของพบไปเองมากุฎละอาก็ตระหนักนี่เพียงพบไปเองแต่ที่ลูกพิจารณาเห็นดาวมามาดูเท่ากับแต่ที่มาเรียนนักศึกษาเรียนข้าก้าวโดส่วนอาตมิวอาชีพการอาชีพก้าวโดส่วนอาตมิวเองแต่ที่อาวาเรื่องเย่เย่โยโย่สิเด็ดแต่เราบอกว่าอาโลบะอาโลบะฮิตุเท่ากับอาโลบะฮิตุสบายเลยเย่โย่เรื่องปีกันยินเนตุบันยินเนเท่ากับเอราฮาบาร์กุตละฮิตุเนาะเราบอกว่าอาโลบะเนาะนักวิทยาศาสตร์เช็คกันเนี่ยดาราเตทักทายกูเจนซาร์เฮากะละเอริฮาบะกอรุอาโธดาติดูเฮากะละเอริมานะปาเอาซงทุกข์กว่าบาเรสินซาดัตเตเรสินญินดัตเตเรเอราฮาปัญญาอะโมหะติดูเนาะเอริ3บาတော့กุฎละกรรมสวนอาเนาะไอ้กุฎละกรรมสวนอาดิฮะทูปฏิตติตีนีတော့ကလေးလေးဤဘဝကိုဆုံးဖြတ်ပြီးတာဟုတ်ကဲ့အဲ့ဒီမှာအခုပြောခဲ့တဲ့အကြောင်းအရာဟိတ်3ပါးဟိတု3ပါးပါတယ်နော်အလောဘအဒေါသအမောဟกุฏละเหตุ3บาอภิอวะเนเตทาเรกะเลบัวโหเรบาขอรู้ติเหตุปฏิตันติติสร3บาเหตุสรเหตุอะกะละเอ้ยรออาจารย์ตยากุฏละกรรมสวนอา3กุนี่ปฏิตริเตยิงกะลุขอเรนติเหตุปฏิตริหับบาละเอเอริมาအရေးအကြီးဆုံးဖြစ်တဲ့အမောဟခေါ်တော့ပညာအားနေရင်နဲ့ဟုတ်လားအလောဘနဲ့အဒေါသခေါ်တဲ့ကုသလဟိတုနှစ်ပါးကပဲဥဆောင်ပြီးတော့ပဋိသေရေတည်ပြီးရင်သူ့ကိုပါခေါ်တော့ဟိတ်နှစ်ပါးနဲ့တည်တာဒွိဟိတ်ပဋိသေရေတဲ့ဟုတ်ပါလားအေးအဲ့ဒီနှစ်ပါးเนาะအဲ့ဒီနှစ်ပါးအပြင်နဲ့လူဘဝလူခန္ဓာရောက်အောင်ကုသလကမ္မကပုတ်ပေးပြီမယ်လို့အဲ့ဒီကောင်းသောဟိတ်သုံးပါးတစ်ခုမှမပါဘူးဆိုရင်အဟိတ်ပဋိသေရေတဲ့ဟုတ်ကဲ့လားဟိတုတရားသုံးပါးမပါရင်ဘယ်လိုခေါ်ရဲလို့အဟိတ်ပဋိသေရေအဲ့ဒီအဟိတ်ပဋိသေရေဆိုတာလူတော့ဖြစ်တယ်သောတော့ပဋိသေရနေတဲ့အချိန်ကတုန်းကတည်းကဘာဖြစ်တုန်းနဲ့အဲ့ဒီဟေတု3ပါးအာနေခြင်းကြောင့်ကုသလဟေတု3ပါးမပါခြင်းကြောင့်ဘာတွေဖြစ်တုန်းဆိုတော့အခုပြောတဲ့အကြည်ယုတ်အကြည်ယုတ်ခေါ်တဲ့သက္ခုပ္ပတာရ
ชูยูเอ็นบิโรประเดี๋ยวเดี๋ยวเดี๋ยวกันเลยตอนนั้นตาราชูยูเอ็นบิโรประเดี๋ยวเดี๋ยวเดี๋ยวกันเลยมุ่ยเรียกอะเนื้อเสียไม่มีชาวุ่นมุ่ยเรียกอะน้ากะชาวุ่นถ้ากันเอรีจะบอกเลยมีบุญด้วยบุญเลยถ้ากันมุ่ยเรียกอะเนื้อเสียไม่มีน้ามุ่ยเรียกอะน้ามันจะอะไรถ้ากันเอราหากคนยาเปรย์จีอยู่นับป้ามาบ้านเนี่ยบ้านเนี่ยรู้สักคู่ปตาระเนี่ยตอนนับปตาระนักคู่ช่วยน่าเลี้ยสิเดแต่คู่เนี่ยช่วยน่าเลี้ยสิเดเอริมากูเปรย์กายปตาระลูกโคเรบ้านเนี่ยรู้คู่จีอยู่สแกนเซนดูรีเซลมาบาลามเข้ากันกายปตาระมาบาลาเวเนี่ยมุ่ยลาเรกลีหาว่าพี่รู้กูมาเลยไม่ได้กูเอมาเลยไม่ได้กูนามาเลยไม่ได้กูเจมาเลยไม่ได้กูไม่ได้หรอกพี่รู้ทุกคนดูมากากวยมาซ้ำช้ำในบูเอร่าฮาเลปายะตบอรุอาฮิไม่ได้ตีเยตบอปามาปารารุกายปตาราลุขอดอคู่อจียุมยะมาปาลาจินเชียงไม่ได้กูเอเอรี่เจ้าหญ้าริฮาริမျက်စိမမြင်တဲ့ကလေးတိလွယ်တယ်နားမကြားတဲ့ကလေးတိလွယ်တယ်ကိုယ်အကြည့်ရုံမပါတဲ့ကလေးကိုအမိဖမတိလွယ်ဘူးသို့တော်လည်းခယုပ္ပဇိုက်လိလာကြီးမှကလေးမှဒီကာယပတာရခေါ်တဲ့ကိုယ်အကြည့်ရုံမပါလို့နာမကျင်မှမသိဘူးမကျင်မှမသိဘူးလို့အမိဖေကတိရင်တဲ့သူ့ကိုပါလို့ရတာတော့အထူးဘီယုဆိုင်ဆောင်ရွက်ရတယ်ဟုတ်ကဲ့လားအဲ့ဒီလိုအဖြစ်မျိုးတွေထားတဲ့ကဘာမှာရှိနေတဲ့မွေးဖွားလာသောကလေးများကိုသုတေသနာလုပ်ပြီးတော့စုံစမ်းရတယ်။အဲဒါလူတပန်းလောက်မွေးရင်တယောက်လောက်ပါတဲ့။ကာယပတာရခေါ်တော့ကိုယ်အကြည့်ရုံမပါတဲ့ကလေးရှိတယ်တဲ့။နော်။အဲဒီလူကလေးတွေဟုတ်ကဲ့လား။အဲ့ဒါဟာပါတယ်လို့အာဟိပဋိသရေတဲ့။ဟုတ်ကဲ့။သူကမျက်စိမမြင်နားမကြားတာတော့မဟုတ်ဘူး။မျက်စိလည်းမြင်နေနားလည်းကြားတယ်သို့တော်သူ့မှာပါချူရင်းနေတော့ကိုယ်ခန္ဓာကိုကာကွယ်ဖို့အတွက်တပ်ပြီးလိုက်မဲ့ကာယပတာရမပါလာဘူးပဋိသေရတေရဟုတ်ပါလားအဲ့တော့အဲ့ဒီသဘောတွေတည်တည်ချာချာတဲ့နားလည်းအောင်စဉ်းစားဘူးတဲ့ဒီကိစ္စကပဋိတန်ဓိပညာဆိုတာနဲ့ထက်သွေးနေပါれဒီပညာကလည်းအကျယ်တဝင်းလေ့လာရပါれသို့သောအခုအကျဉ်းမြပဋိသေရီတည်ပေးသောနေရာတွင်အဓိကဘာလို့လဲတော့ကံစွမ်းအားလူဖြစ်လာဖို့အတွက်ပါれတော့ကုသလကမ္မတတ္တိကောင်းသောကံစွမ်းအားတိရိစ္ဆာန်ဖြစ်ဖို့အတွက်တော့ပါれတော့အကုသလကမ္မတတ္တိအဲ့ဒီနှစ်ပါးကိုတဲ့ပိုင်ပိုင်ချာချာသိဖို့အဲ့ဒါလည်းမကဘူးအစင်တည်း၍ပဋိသေရီတည်နေသောအခါတွင်အတိတ်ကပြုခဲ့သောစွမ်းအားတို့တွင်အခုပြောခဲ့တယ်ပါတယ်လို့အာလောဘဆိုသောစွမ်းအားပါတယ်လို့ရရရရရှိတယ်ဆိုတဲ့သဘာဝအဒေါသဆိုပါတယ်ကုချင်းစာရတေညာတာရတေဟုတ်ကဲ့အာမောဟဆိုပါတယ်စင်စားတတ်တယ်ဆင်ញင်တတ်တယ်အဲ့ဒီ၃ပါးတော့အခြေခံတရားများကိုဟေတုတရား၃ပါးတဲ့ဟေတုဆိုတဲ့အဓိပ္ပာယ်ကဘာပြောတာတော့အရင်အမြဲတို့ယက်တိတိုင်အောင်အထောက်အပံ့ပေးသောသဘာဝတရားဟေတုတရားဆိုတာလေအရင်အမြဲတို့ယက်တိတိုင်အောင်အထောက်အပံ့ပေးသောသဘာဝတရားတဲ့အဲ့တော့အခုပြောတဲ့စကားမှာဟုတ်ကဲ့လားမဟုတ်ဘူးလားစဉ်းစားအဲ့ဒီအလောဘအရောဓအာမောဟဆိုသောဟိတ်တရား၃ပါးဤအထောက်အပံ့ချက်မိမိတို့ကိုယ်တိုင်အခုပါတယ်လို့မျက်စိလည်းကောင်းတယ်နားလည်းကောင်းတယ်ကိုယ်အရေးပြားလည်းကောင်းတယ်ဘဝခရီးကိုပါလို့ကောင်းသွားမွန်သွားရှောင်နိုင်တယ်အဲ့ဒါဘာကြောင့်လို့မိမိအတိတ်ကပြုခဲ့သောဟေတုတရား၃ပါးဤအထောက်အပံ့နှင့်တည်ခဲ့သောပရိသေကိုအဖြစ်ကိုကို
ซินซาเรอคาดิลูปิญญาเนี่ยปัญชาอยู่ที่มามิมิบวชดำบูโมิมิตีรอเข้ากันละไอ้เราอุปโยนี่เนี่ยเจ้าญาติเนี่ยบาอุปโยนี่อ่ะรู้เนี่ยดิเดตนาหาอัจฉะอัจฉะเดตนาญาณเนี่ยลงว่าไม่ดูมิมิอียุคนั้นนะปาติขันธ์5บาผิดพอลาขึ้นทีบาจังมิมิอยู่แก่ท่ออติกังอาปฏิตริเตไปล่ะเอาก่อไอ้กังอามาอุตระอาอารมณ์กลางดุบวายาไอ้นี่เองกาวก็เป็นเองกาสุเมปตาระอีกกองเนี่ยนานิมกาวก็เลยเจ้าอยู่เสร็จสัตว์สิ้นญินสิ้นระดับတော့ญาณสว่างอาเลยปาฤไอ้อะไรฮะมิมิปิゅแก่တော့อติบวากากายกังวจีกังมโนกังดุอิกาวมุเข้ากันเออไอ้นี่ตบาวะฤดูติโบนาเลโบดิปัญญาเมียโกตินยูนี่ล่ะหอกล่ะเบมาบาเรปัญญาโรเทตนามาปาโรปัญญาเทตนาโกดูว่าตินไปล่ะโรตัมมาตัมมุระก็ตินไปล่ะอะลึตินไปไหนล่ะโรตะวิญญูตะญันโดโหยาโลหอกล่ะเอริโลเรอาจารย์นี่อายุตะคู่นึงตะคู่เสร็จใส่ล้วยด้วยไหนสิ้นเย็นไหนมามิมิโกไรพุทธะอิตะภีตามีผิดตาเบลูทูจะเรเบลูที่เอาตะภาวะเตียรี่ด้วยไหนสิ้นเย็นไหนเลยสร้าตีลาเรหอกล่ะดีปัญญาเมียกูมามันอยู่แค่เพียงมิมิอิบวะเจ้ามุมิมิสนิทจะมาด้วยไหนกูเข้ากันละบาปีรุ่งเดียร์อะกูรู้สนิทจะด้วยไหนยินดีบาปีรุ่งเดียร์ละมิมิอิยามปัญญากูเย่เย่วงวงต้องชายุ่ยบวะอดีเบกูพิชิตไหนเนี่ยสว่างอากาบาเรลมิมิอิบวะเจ้ามุเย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 โกบัญญังကိုသုံး၍ဖြည့်ရှင်းရဲ့တာဟဘုရားစွာအားလုံးဘုရားဒေသနာဤစွာအားဒီပညာတွေကိုပေးလို့မကြောက်မရွံ့စဉ်းစားနိုင်တယ်ခန္ဓာရှင်ကိုယုံကြည်ရတဲ့ဘာသာရပြားကြတော့ဒီလိုစဉ်းစားရဲသလားမစဉ်းစားရဲဘူးဟုတ်ကဲ့လားပါတယ်လို့အပိုင်းချာရှိနေဟုတ်ပါလားလွတ်လွတ်လပ်လပ်သဘာဝတရားများကိုစဉ်းစားဖို့အလုံးခက်ပါတယ်အဲ့ဒါဟာဘာနဲ့ဘာနဲ့မတူပွဲပြတာတော့ဘုရားဒေသနာနှင့်အခြားဓာတ်ဒေသနာတို့မတူပွဲပြခြင်းဟုတ်ကဲ့လားအဲ့တော့ကျွန်တော်တို့အခုလို့တဲ့တည်တည်ချာချာသဘာဝတရားများကိုသိအောင်နားလည်အောင်ဒေသနာမှာပါပြီปัญญาญาณကိုသင်ယူနေတာဟုတ်ကဲ့လားပရမအခုပါစွမ်းအားပေးတော့ရဲရဲဝုံဝော့သဘာဝတရားများကိုကိုယ်ပိုင်ဉာဏ်နှင့်စဉ်းစားရဲစဉ်းကျင်ရဲတဲ့ရဲဝန်လာတဲ့ဟုတ်ကဲ့လားဒါဟာဘုရားပေးတဲ့စွမ်းအားတော့ဒေသနာကပေးတဲ့စွမ်းအားအဲ့ဒီလိုတဲ့ရဲရဲဝုံဝော့ဓမ္မသဘာဝများကိုသဘာဝကြကြသိသိချာချာစဉ်းစားနိုင်ဖို့သိဉ္ဇဉ်နိုင်ဖို့ဒီပညာတွေကိုသင်ယူတာဟောက်ကလားဒီလိုအခြေခံကြကြသင်ယူထားမှာတဲ့အသိမြင်သောပညာတွေဘုရားရှင်သင်ပေးတဲ့ပညာတွေကိုသင်နိုင်တာဟောက်ကလားအဓိကဘာကိုရွေးနေတာတော့มิมิอิบวะอดิเวကိုမှန်ကန်စွာတွေးတတ်ဆင်ញင်တတ်ဖို့အခြေခံအချက်ဘာရဲ့အဒိเวတို့ဘဝဤအဒိเวအဲ့ဒီဘဝမှာမှာဘဝတစ်ခုတည်းမဟုတ်ပါတယ်တို့အတိတ်ကဘဝအဆက်ဆက်နေခဲ့ရတယ်ဆိုတဲ့သဘောနောက်ဒီဘဝပြီးရင်လည်းပဲဒီအတိုင်းဘဝရင်ဘာဖြစ်လို့
บัวเสเสเนี่ยพุ่งไปสู่เรื่องตัวดีตัวเรื่องเนี่ยนี่เส้นสายแบบดีเนี่ยกูเป็นยังไงเขาก็ไอ้นี่มาได้เบิกบาดีแล้วกันส่วนอาบัวจะคุดเด็ดเด็ดเป็นระบาดส่วนอากันส่วนอาไอ้นี่เจ้าเนี่ยอาเบิกมามาไม่ซิบุกันส่วนอาเนี่ยปัดเป็ดปีตบาวัดยากูไปไม่ช้าช้าซิมยาระฮะดีดีแต่นามาดามีชีวาเรเข้าบาลับเราจะนอรุรุ่ยดีลูเชี่ยงแจ้จ้าพิจิตรเตรียมปีโดธรรมะตบาวะยกขันไดอีกเจ้าพิรวาเรนั่งขันไดอีกเจ้าการเจ้ากุดูเจ้าอากุดูเจ้ามีทีวีสุยเพราะว่าขี้กูเชี่ยวมาเข้มยาวดันน่ะมันมันกังกันเช่าในเดชสวงอาญาญาบาวีเนาะเออเราจะรู้ดีสวงอาฤตโตบีโอเส้นเนตเส้นเส้นมีบีโอเมญญาปุญญาเจ้าติดใจเอาอัตุนัยญาโตพุกูรุญญาจิตญาบาสีอาอาสาพุทธาทาตนาสีลาเอกตุโภคะทานนาสีลังเอกจุโภคะทานนาสีลังเอกจุทานทานทานนรกชุมันเนียจิตเตอานาปานสติกรรมฐานพระเตเวนเตกุชุมัปวามญาเรภาวนาอลุภีภาวนาอลุภาเรเราเจตนามาเนาะเลตุอะเยจีเดเลจิงังဖြစ်ပါတယ်ဒီเลจิงังကိုတဲ့ကျွန်တော်တို့เลจิနေရတာပွားများနေရတာအာထုံနေရတာကျွန်တော်တို့အတွက်လူအချက်ဖြစ်လို့နော်လူအချက်အဲ့ဒီလူအချက်ဆိုတာဟာတဲ့အခုပြောခဲ့တဲ့အကြောင်းအရာတွေမှာအရေးကြီးဆုံးအချက်ကပါတယ်တို့ကျွန်တော်တို့ဤဘဝစတင်ပြီးထောင်ပြီးတော့ဆွမ်းအားကံဆွမ်းအားနော်အဲ့ဒီကံစွာအားတွေထွက်ပေါ်လာအောင်လောက်ကင်ဆောင်ရွက်တဲ့သဘာဝတွေနော်အဲ့ဒီသဘာဝတွေမှာတဲ့ဘာရပါတို့ကာယကမ္မကိုယ်နဲ့ပြုသောအမှုများမတိကမ္မနှုတ်နဲ့ပြောသောအမှုများပြီးတော့မှမနောကမ္မစိတ်နဲ့စဉ်းမြင်တွေ့တော်တဲ့ပညာกามะเนาะไอ้นี่กามะ3မျိုးစလုံးပါတဲ့ကံစွာအာမြာကိုထုတ်ပေါ်ပေးပါတယ်အဲ့ဒီထုတ်ပေါ်ပေးတဲ့နေရာမှာတဲ့အရေးကြီးနေတဲ့စွမ်းအားဟာမနောကာမလို့ခေါ်တဲ့အတွင်းစိတ်မှာဖြစ်နေတဲ့မနောကာမဖြစ်အောင်ပေါ်ဆောင်ပေးတဲ့စေရနာစွမ်းအားဒီစွာအာဟာရအလုံးထက်မြက်တဲ့ထက်မြက်တဲ့အတွက်ကြောင့်လည်းဒီစွာအာစေရနာဆောင်၍လုံသမျှတော့အလုံးပြောသမျှတော့စကားတွေးသမျှတော့အတွေးတို့တွေးပြီးရင်ပျောက်သွားတာမဟုတ်ပြောပြီးရင်ပျောက်သွားတာမဟုတ်လုံပြီးရင်ပျောက်သွားတာမဟုတ်သူတို့ကစွမ်းအားအဖြစ်နဲ့ကြံရှိနေတယ်။အဲ့ဒီစွမ်းအားကာမပတ္တိကံစွမ်းအားကြံရှိနေတာဘလို့ကြံရှိနေတာတော့အဲ့ဒီကံစွမ်းအားတွေဒီကာမများကိုပြုလုပ်ဆောင်ရွက်တော့ဒီခန္ဓာ၅ပါးယုံနံတရား၂ပါးဒီခန္ဓာမှာပဲဒ
ดีกันสวนอาริกาโมยาบีโรดีชินีเรเอริตัวโกน่าเลวเนาะสินใจมั้ยดีเจ้าญาติอยู่แกตัดปิ๊ดออกเปียวอ่ะเอออดีกะอัจฉะกะมิมิโตยุตเมยတော့กายกังวสิงามโนกันโตติกันสวนอาญาทุบไปเดထိုထုတ်ပြီးသောကံသွန်အာမြတိဒီခန္ဓာ၅ပါးမှာဖြင့်ဝိညာဉ်ပြီးတော့တည်ရှိနေတယ်တည်ရှိနေပြီးတော့သူတို့ကအကျိုးပေးရမယ်အချိန်ကိုစောင့်နေတယ်เนาะအခုဒီဘဝကိုရလာတာဟာပဋိဒေရေတည်တဲ့အချိန်လုံးကမိမိတို့ပြုခဲ့သောကံသွန်အာမြာကဒီပဋိဒေရေယုတ်ပဋိဒေရေနံวีซ่านักคู่ยุบวีซ่านำวีซ่านักคู่ก็เตะไปไล่ตาเตะไปไล่อยู่มีบัวอยู่ยาเอออลนซวนแท้เตะไอ้อซวนแท้ๆกันซวนอาริเดมามโนกรรมอีซวนอาโกสนิทเจียตุบัวอองเนาะสังเวณีอาอกุโลภาวนาอลุโซราหาอลนแท้เนี่ยต่อကံသွန်အာမြာပေါ်ထွက်လာရလာကြောင်းအတွဲလေ့ကျင့်การလုပ်နေတာဒါကိုသဘောပေါက်ရမယ်เนาะအခုအာနာပါနသတိကမ္မဋ္ဌာန်းလို့ခေါ်တဲ့ထွက်လေဝင်လေဒီနှစ်ပါးတော့လေလေဝင်ရင်းထွက်ခြင်းကိုအာယုံပြု၍ရှုမှတ်ပွားများတော့ကမ္မဋ္ဌာန်းအလုပ်ဒီကမ္မထာအလုဟာအလွန်အစွမ်းထက်ပါလေနော်အဲ့ဒီလိုအစွမ်းထက်ရခြင်းအကြောင်းကဘာ၏ပါမရောနော်တတိအားနော်ဝိရိယအားအဲ့ဒါဟာတဲ့သမ္မာဝါယမသမ္မာတတိဆိုတဲ့သွားအားနှစ်ပါးပါမအဲ့ဒီသွားအားနှစ်ပါးနဲ့တည်ထောင်တော့သမ္မာသမာဓိလို့ခေါ်တဲ့တည်ငြိမ်တဲ့တဘာဝရပါတယ်။အဲဒီစွမ်းအားတွေနော်အဲဒီလိုပွားများတဲ့အတွေ့ထွက်ပေါ်လာသောကမ္မတတိခေါ်တဲ့စွမ်းအားတွေကောင်းသောစွမ်းအားနော်ကောင်းသောစွမ်းအားလို့ခေါ်ရခြင်းဤအကြောင်းကိုစိစစ်တဝိပန္ဒယမေမိမိတို့ဤနခန္ဓာအစဉ်မှယူယူသူတင်တို့ရဲ့စိတ်အစဉ်မှတတိအာဝရိယအပညာအာမပါတော့တဲ့။ဘာတွေဖြစ်တတ်တုံးမကြိုက်တဲ့သဘောကြိုက်တဲ့သဘောကြိုက်တဲ့သဘောကလောဘမကြိုက်တဲ့သဘောကဒေါသလောဘနဲ့ရှင်သောစိတ်ဟာလေးပဲအကုသလကမ္မကိုထုတ်ပြဲစိတ်ဒေါသနဲ့ရှင်သောစိတ်ကလည်းအကုသလကမ္မကိုထုတ်ပြဲစိတ်အဲ့တော့အကုသိုလ်တရားတွေအစဉ်အမြဲတူပေါ်နေတဲ့ဒီနံခန္ဓာကြီးတဘာဝအဲ့ဒီမှာအခုလိုတဲ့အာနာပါနဆိုတဲ့ဝင်လေထွက်လေကိုအာယုံပြုပြီးနေတဲ့နံခန္ဓာမနောဝိညာဉ်လေးသည်တဲ့အဲ့ဒီလောဘဆိုသောစိတ်ဒေါသဆိုသောစိတ်မြမဖြစ်ပေါ်အောင်ဒါစီပြီးခြင်းအဲ့လိုဒါစီပြီးတော့အာကုသို့မဖြစ်ပါเนาะအဲ့လိုအာကုသို့မဖြစ်ရုံနဲ့မကပါဘူးတဲ့ဟောဒီအာနာပါနသတိကမ္မထံအာယုံကိုယ်တိုင်ကအာယုံဤစင်ကြယ်ခြင်းတန်ရှင်းခြင်းအာထုတ်တဲ့တတိအာဝရိယအာဒီတရားများပွားများနိုင်အောင်ငဲ့ကြိုးစားနေတဲ့တဒါအာတဒါအာလည်းကောင်းတတိအာလည်းကောင်းဝရိယအာလည်းကောင်းစင်ကျင်တတ်တဲ့ပညာအာလည်းကောင်းနေအတွဲကုသလကမ္မလို့ခေါ်တော့ကောင်းသောကမ္မတတိစွမ်းအားရည်လေတို့ပွားနေပါလေအကုသိုလ်များကိုပယ်တယ်ကုသိုလ်များကိုပွားများအောင်လုပ်ပါတယ်အဲ့ဒီလုပ်ငန်းများကိုလုပ်ကိုင်နေတဲ့အခါနံခန္ဓာခေါ်ရတဲ့ဒီစိတ်ဟာကြီးလင်းလာတယ်နော်အဲ့ဒီလိုကြီးလင်းလာတဲ့သဘောလေးစိတ်ကြီးလင်းမှုလေး
ยาสีลาราลองจูจีวาเรไอ้จีเลนพี่รอเนาะอัญชินพี่รอฉันดาเรไส้เกลีเนี่ยตีถองมาตมาริญาตีไหนเนี่ยเนาะเออดีลุงานบ่เรกูตีนาเลยพี่รอตนเราที่อนาปานสติกรรมฐานความยาดาบาဒီလိုပွားများနိုင်အောင်ကလည်းပဲသမတံဗုဒ္ဓကုရောတိုင်းကသင်ကြားပို့ချပေးတဲ့ကမ္မထံတရားဖြစ်ပါလေနော်အဲ့တော့ဒီသောတရားတွေကိုဉာဏ်ဖြင့်ရှင်ယူစင်ကျင်တတ်ပြီးဆိုရင်မိမိကိုယ်တိုင်ပွားများအားထုတ်နေတဲ့ကမ္မထံအလုံးဤနည်းနည်းဘုံသိမ့်ွေဘုံအကျိုးတရားများဘုံစသည်တို့ကိုသိနာလည်လာပါ၏အဲ့တော့တရားတရားထက်တဲ့တန်တန်နဲ့ဝိရိယအားသတိအားနဲ့ဒီအာနာပါနသတိကမ္မဋ္ဌာန်းကိုပြုမှတ်ကြွားများကြပါဦးတို့